ဒီကနေ့အတွက်အသိသာတဲ့ COVID-19 နောက်ဆုံးရသတင်းတွေကိုပြောပြပေးပါပါ။အောက်တိုဘာလ3ရက်နေ့ည8:00နာရီကနေအောက်တိုဘာလ4ရက်နေ့ည8:00နာရီ24နာရီအတွင်း COVID-19 ရောဂါဓာတ်ခွဲအတည်ပြုလူနာသိပ်1964ဦးတွေ့ရှိရတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှပါဝင်ပါရတယ်။ဒါဟာစမ်းချိန်းတင်တွေ့ရှိမှုအများဆုံးဖြစ်ပြီး test kit တွေနဲ့စစ်ပြီးတဲ့နောက်ဒုတိယအကြိမ်မြောက်ထောင်ကျော်ပိုးတွေ့လူနာတွေ့ရှိမှုလည်းဖြစ်ပါရတယ်။သေဆုံးသူတစ်40ဦးရှိပြီးဆေးရုံကဆင်းခွင့်ရသူ40ဦးရှိပါရတယ်။ မြန်မာနိုင်ငံမှာဆိုရင်တော့မတ်လ23ရက်နေ့ကနေကနေစကိုဗစ် -19 ဆွတ်ဆူပေါင်း90,000ခန့်ရသူတေသော1,994ဦးရှိပြီးသေဆုံးသူဆွတ်ဆူပေါင်းကတော့432ဦးရှိပါပြီ။အာဆီယံနိုင်ငံတွေထဲမှာဆိုရင်တော့မြန်မာနိုင်ငံကစတုထကူးစက်မှုအများဆုံးနိုင်ငံဖြစ်ပြီးသေဆုံးမှုမှာတော့မြန်မာနိုင်ငံကတတိယအများဆုံးနိုင်ငံပါ။အာဆီယံနိုင်ငံတွင်းကိုဗစ် -19 ကူးစက်မှုအများဆုံးကတော့ဖိလစ်ပိုင်နိုင်ငံဖြစ်ပြီးသေဆုံးမှုအများဆုံးကတော့အင်ဒိုနီးရှားနိုင်ငံဖြစ်ပါတယ်။ ကမ္ဘာမှာတော့ covid-19 ကူးစက်ခံရသူစုစုပေါင်း34.8သိန်းကျော်ရှိနေပါပြီ။သေဆုံးသူကတော့သသန်း3000ကျော်ပါ။ကမ္ဘာမှာ covid-19 ကူးစက်ခံရမှုအများဆုံးနိုင်ငံကတော့အမေရိကန်နိုင်ငံပါ။နောက်မှာတော့အိန္ဒိယ၊ဘရာဇီးနဲ့ရုရှားတို့ကအဆင့်လိုက်ရှိနေပါတယ်။သေဆုံးမှုမှာလည်းအမေရိကန်နိုင်ငံကအများဆုံးဖြစ်နေပြီးဒုတိယသေဆုံးမှုအများဆုံးဘရာဇီးနဲ့တတိယသေဆုံးမှုအများဆုံးကတော့အိန္ဒိယနိုင်ငံပါ။အိန္ဒိယချင်းအိန္ဒိယနိုင်ငံမှာတော့ကူးစက်ခံရသူ6.5သန်းကျော်ရှိနေပြီး တေဆုံးသူကလည်းတသိန်းကျော်လာပြီးတဲ့နောက်လာမယ့်သတင်းပတ်တွေမှာကူးစက်မှုအများဆုံးနိုင်ငံဖြစ်အမေရိကန်ကကူးစက်မှုနှုန်းကိုကြော်လွန်သွားဖို့ရှိနေပါတယ်။နောက်တိထားတဲ့ COVID-19 သတင်းလေးတွေကိုပြောပြပေးပါမယ်။ရခိုင်ပြည်နယ်ပေါက်တောမြို့မှာ COVID-19 လက္ခဏာတွေနဲ့မျိုးနယ်စည်းရုံးကိုရောက်ရှိလာပြီးမကြာမီမှာပဲကွယ်လွန်သွားပြီးတဲ့နောက်စစ်ဆေးမှုပြုလုပ်ရမှာတော့ COVID-19 ရောဂါဖို့ရှိတယ်လို့ဆရာဝန်တွေကအတည်ပြုခဲ့ပါတယ်။အောက်တိုဘာလနှင်းရည်နှစ်နေ့လည်၁၂နှစ်လောက်ကဖျားနာအသက်ရှူခက်တဲ့လက္ခဏာတွေနဲ့ ပောက်တော့စီးရုံးကိုရောက်ရှိလာပြီးတဲ့နောက်သက်သက်ညနေ၃နာရီခန့်မှာတည်ဆောင်သွားခဲ့တာပါ COVID-19 ရောဂါရှိတယ်လို့တီးပြပြီးတဲ့နောက်ຫນားရေးလိုက်ပို့သူတွေထီတွေ့ခဲ့သူတွေကိုຄວာရင်တင်းဝင်စီရင်လဲစီစဉ်ထားတယ်လို့သိရပါပါတယ်ခင်ဗျ a AVD Foundation ကပြည်ရင်းလိုအပ်ချက်တွေဖြစ်တဲ့နှကောင်းစီးတွေကိုထုတ်လုပ်ဖို့စောင်ရွက်နေပါပြီ COVID-19 ကရောဂါခြေနေစိုးကိုကာကွယ်ဖို့နဲ့လက်ရှိက봐လူညံ့ညမ်းမှုကလည်းတနေ့ထက်တနေ့ပိုပြီးဆိုးလာတဲ့အတွက် Max ထုတ်လုပ်ဆက်ကိုလွန်ခဲ့တဲ့6လကလေးကမှအာယူထားခဲ့တာဖြစ်တယ်လို့ဥစဇော်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာအမြောက်အထထားလာပါ ဆဲရောက်ရှိလာပြီးဒီဘက်အတွင်းမှာပဲပြည်ပကပညာရှင်တွေဦးစီးပြီးတက်စင်လေပတ်နိုင်ခဲ့ပြီလို့လဲဆိုပါတယ်။လူဝတ်ချက်ရှိသူတွေနဲ့ဝင်ဝင် ਨੇ ပားတဲ့အများပြည်သူတွေအတွက်စုစုပေါင်း max အခုရေး9000အထက်ကိုအခမဲ့ဖြန့်ဝေပေးသွားမယ်လို့လဲသိရပါတယ်ခင်ဗျာ။ COVID-19 တိုက်ဖျက်ဖို့ပြတ်ထန်းတဲ့ Germany အစိုးရရဲ့ဂျမန်ပြည်ပိတ်ပင်ကန့်တက်ချက်စည်းမျဉ်းတွေပေါ်စန့်ကျင်သူထောင်တဲ့ချီတွေကတော့ Autobahn 300ရက်က German Switzerland နယ်စပ်က Constant ရေကန်ကန့်ဆက်တွေပါလူသားကွင်းဆက်ပုံဖော်ပြီးတော့ဆန္ဒဖောက်ထောက်ခဲ့ကြပါတယ်။ ဒါစတဲ့အမှားတွေပဲနှကောင်းစည်းတက်ရေးစီးမြင်းတွေကိုထောက်ခံလှူလာသူတွေကလည်းတံပြန်ချီတက်ပွဲတစ်ခုကိုပြုလုပ်ခဲ့ကြပါလေခင်ဗျာ။ COVID-19 ကာလမှာအင်အားပြလှဲ့လေမဲဆွယ်စီးယုံနာတွေမလုပ်ဖို့ပါတီတော်ဝင်စီသူတွေကညွန်ကြားချက်တွေထုတ်ထားပေမဲ့မန္တလေးနဲ့နေပြည်တော်တို့မှာတော့အမျိုးသားဒီမိုကရေစီဖွဲချုပ်ထောက်ခံသူတွေနဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတွေကခုရက်ပိုင်းမှာလူစုလူဝေးနဲ့အင်အားပြလှဲ့လေခဲကြပါလေ။ အမျိုးသားဒီမိုကရေစီဖွဲချုပ်ကအင်အားပြလှည့်လေတာတွေမလုပ်ဖို COVID ့အောက်တိုဘာလ3ရက်နေ့မှာပန်ကြားချက်ထုတ်ပြီးအောက်တိုဘာလ4ရက်နေ့မှာတော့မန္တလေးမာရော်နေပြည်တော်မှာရ ND ထောက်ခံသူတွေကလူစုလူဝေးနဲ့အင်အားပြလှည့်လေခဲကြတာပါခင်ဗျာကိုဗစ် -19 ကူးစက်ခံရတဲ့ American သမ္မတ Donald Trump နဲ့ဇနီးတို့ကိုသမ္မတဟောင်း Obama ကအပြစ်ထောက်ခံတယ်လို့သတင်းစကားပေးခဲ့ပါတယ် Obama ကတော့သူနဲ့ Trump ကြားကနိုင်ငံရေးဆရာတိုက်ခိုက်စစ်ထုံးမှုတွေခ ாதி တဲ့ရွေးကောက်ပွဲဆရာပြိုင်ဆိုင်မှုတွေကိုဘေးဖယ်ထားပြီးတော့ လက်ရှိ chain virus ကစက္ကန်ထားရတဲ့သမ္မတ Trump နဲ့ဇနီးအမြန်ဆုံးပြန်လေတက်တာကျမ်းလာစေဖို့ဆန္ဒပြုစုမုံကောင်းတောင်းပေးကြတာပါ။နောက် COVID-19 ရောဂါကြောင့်တည်ကောင်းစရာအဆီဇင်ဒုတိယအပတ်တော့ကျမ်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့လူမှုကွန်ရက်စာမျက်နှာမှာ common နေနဲ့ဖြစ်ဖြစ်စာပို့ပြီးပဲဖြစ်ဖြစ် COVID19@mohs.gov.mm email ကိုလိပ်မူပြီးပဲဖြစ်ဖြစ်မိခွန်းတွေကိုမေးမြန်းနိုင်ပါပြီခင်ဗျာ။ COVID-19 ကူးစက်ပြန့်ပွားမှုကိုအမြန်ဆုံးနဲ့အထူးရောက်ဆုံးရှော့ချနိုင်ဖို့အတွက် ပြည်သူတွေနိုင်ငံသားကောင်းပိတ္တစွာနဲ့အ ਨੇ စုံမဖြစ်မနေလောက်ရမဲ့အချက်တစ်ချက်ကနေအိမ်ပြင်ပကိုထွက်တဲ့ခါတိုင်းဗဇက်နဲ့နှခောင်းစီး mask ကိုမပြတ်မကွက်စနစ်တကျအမြဲတပ်ဖို့ဖြစ်တယ်ဆိုပြီးတော့လေဂျမိုင်းနဲ့အာကစားဝန်ကြီးဌာနကအောက်တိုဘာလ၄ရက်နေ့မှာထုတ်ပြန်တိုက်တွန်းထားခဲ့ပါတယ်ခင်ဗျာ